calorie deficit ဆိုတာကဘာကိုပြောတာလဲလူအများစုကဝိတ်ချဖို့အတွက် calorie deficit လုပ်ရမယ်ဆိုတာကိုနားလည်ထားကြတယ်ဒါပေမဲ့ calorie deficit ဆိုတာဘယ်လိုအလုပ်လုပ်တယ်လဲဆိုတာကိုတော့လူတော်တော်များများမသိရှိကြဘူး calorie deficit ဆိုတာကကျွန်တော်တို့တစ်နေ့တာသုံးစွဲနေတဲ့ calorie ထက်စားတောက်နေတဲ့ calorie ကပိုနည်းသွားတာကို calorie deficit လုပ်တယ်လို့ဆိုလိုတာဖြစ်ပါတယ်တနည်းအားဖြင့်ကျွန်တော်တို့ကတစ်နေ့ကို calorie 2000လောက်စားတယ်ကျွန်တော်တို့အလုပ်လုပ်နေရတဲ့စွမ်းရည်ပမာဏက calorie 2500နီးပါးလောက်ရှိတယ်ဆိုရင်ကျွန်တော်တို့900လောက် deficit ဖြစ်တယ်လို့ဒါအကြမ်းမြင့်သိထားလို့ရပါတယ်ဒါကိုကျွန်တော်တို့ကအလွယ်ကူဆုံးနီးလန်းအနေနဲ့တစ်နေ့ကိုကျွန်တော်က calorie 2000လောက်စားတယ်ဆိုရင် calorie 900လောက်ဒါမှမဟုတ်300လောက်ကျွန်တော်တို့က short စားပေးခြင်းဖြင့် calorie deficit ဖြစ်တယ်ဆိုပြီးတော့မှကျွန်တော်အလွယ်ပြောပြပေးထားတာဖြစ်ပါတယ်ဒီတော့မိတ်ဆွေကတစ်နေ့ကို calorie 2000စားတယ်calorie deficit ဖြစ်ဖို့အတွက်ကျွန်တော်တို့ကတစ်နေ့ကို calorie 1500ပဲစားတယ်ဆိုရင်ကျွန်တော်တို့ calorie 900 deficit ဖြစ်သွားတယ်အဲ့ဒီ900ကတစ်ရက်ကို900ကျွန်တော်9ရက်ဆို3500ဖြစ်တယ်ဒီလို3500 calorie deficit ဖြစ်တဲ့အချိန်မှာကျွန်တော်တို့အစီတစ်ပေါင်းစပြီးတော့မှကျလာတာမျိုးဖြစ်တယ်အဲ့တော့မိတ်ဆွေကကျွန်တော်ကိုမေးစရာတစ်ခုရှိတယ်ကျွန်တော်တို့တစ်နေ့ကို calorie 2000စားသလား3000စားသလားဘယ်လိုသိနိုင်လဲကျွန်တော်ဒီအကြောင်းအရာကိုနောက်ဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်မိတ်ဆွေအနေနဲ့ like and share ကျွန်တော်ရဲ့ account follow ဖြင့်ကူညီပေးခဲ့လို့ရပါတယ်ကျွန်တော် fitness knowledge sharing တွေကိုအမြဲတင်ပေးနေပါတယ်ကျွန်တော်ကတော့ fitness trainer နန္ဒဖြစ်ပါတယ်ခင်ဗျာ